င်္ဂလာပါအားလုံးနဲ့ခုလိုမနက်ခင်းမှာပြန်လည်တွေ့ဆုံရတဲ့ခွင့်အတွက်ဖခင်ယေရှုတော်အထူးပဲချီးမွမ်းနေအားလုံးပဲနေ့စဉ် devotional season အပြင်ကောင်းကြီးရလည်းရှိလိမ့်မယ်လို့ကျွန်မအထူးပဲယုံကြည်ရယ်ကျွန်မရဲ့အသက်တာမှာဖခင်သခင်အလုံးလုံးခဲ့တဲ့အရာတွေတသက်ခံဝေငှပြီးတော့ကျွန်မကိုယ်တိုင်လည်းဖခင်ကိုပြန်လည်ပြီးယေရှုတော်ချီးမွမ်းနေတာဖြစ်တယ်ပြီးတော့လည်းမိတ်ဆွေတို့တယောက်ချင်းစီတိုင်းရဲ့အသက်တာအတွက်လည်းခွန်အားဖြစ်စေလိမ့်မယ်လို့ကျွန်မအထူးပဲယုံကြည်တယ်သင်ငန်းစာတွေဖြစ်စေလိမ့်မယ်လို့လည်းအထူးပဲယုံကြည်တယ်ဒီနေ့မှာလေဖခင်သခင်ရဲ့ခေါ်ခြင်းဖခင်ရဲ့ခေါ်ခြင်းနဲ့မှာဆက်လက်တည်မြဲဖို့ရန်အတွက်ဘာတွေလုပ်ရမလဲအဲ့ဒီအရာလေးကိုကျွန်မဝေငှသွားကြင်တာဖြစ်တယ်ခေါ်တော်မူသောသူအများရှိပေမဲ့ရွေးချယ်တော်မူသောသူနည်းတယ်လို့ကျမ်းစာကပြောပါတယ်အဲ့တော့ဖခင်ကကျွန်မတို့ကိုခေါ်ပေမဲ့လေအဆုံးမှာရွေးချယ်ခြင်းခံရတဲ့အဆင့်အထိအဆုံးမှာဖခင်သခင်ခေါ်တဲ့ခေါ်ခြင်းကိုပြီးပြည့်စုံတဲ့အဆင့်အထိရောက်လာဖို့ဆိုတာကတော့ကျမတို့ဘက်ကနေစူးစမ်းအထောက်မှုလိုအပ်ပါတယ်။ကျမတို့ဘက်ကနေစက္ကပ်အနံ့မှုတွေလိုအပ်ပါတယ်။အဲ့တော့ဘယ်လိုမျိုးကျွန်တော်ကျမတို့သွားရမလဲဆိုတဲ့အရာလေးကိုဒီနေ့မှဝင်ငါသွားကြင်တာဖြစ်တယ်။ကျမတို့ကျမ်းစာထဲမှာကြည့်ကြည့်မယ်ဆိုရင်အချို့သောလူတွေကဘုရားသခင်တို့ကိုခေါ်တယ်။ရှန်ဆုံးလို့ဘုရားသခင်သူ့ကိုဣသရေလလူမျိုးရဲ့တရားသူကြီးဖြစ်ဘုရားခေါ်တယ်။ယံသူတွေကိုကြောက်ရွံ့စေဖို့ရန်ဘုရားသခင်ထံကနေလာတဲ့တန်ရှင်သောဝိညာဉ်တော်ရဲ့ခွန်အားအားဖြင့်သူ့ကိုဘုရားကဗိသိက်ထားတယ်။သူကနှစ်20ဣသရေလလူတွေကိုသူအုပ်ဆိုးတယ်။အဲ့ဒီကာလအတွင်းမှာရှန်ဆုံကနမိတ်လက္ခဏာတွေအများကြီးလုံနိုင်တယ်။ယံသူတွေကိုသူတယောက်ထဲနဲ့ချေမှုန်းတာ။အားလုံးကကြောက်ရတယ်ဣသရေလလူတွေ။သူတယောက်ကြောင့်ဖြစ်တယ်။ဒါပေမဲ့သူ့ကိုဘုရားခေါ်ပေမဲ့သူ့ပေါ်မှာဖျားပေးတဲ့ဗိသိက်ဖျားပေးတဲ့စုကျေးဇူးတွေရှိပေမဲ့သူဟာဖျားသခင်ရဲ့သွားစေခြင်းနဲ့နေရာကိုအဆုံးထိတိုင်အောင်မရောက်သွားဘူးဆိုတာကျမတို့အားလုံးသိရတယ်။နောက်ဆုံးမှရှန်ဆုံးကအရှက်ကွေးချင်းကြီးစွာနဲ့တည်ဆုံးခဲ့ရတယ်။ယံသူတွေရဲ့လက်ထဲမှာတည်ဆုံးခဲ့ရတယ်ဆိုတော့ကျမတို့အားလုံးသိရတယ်။အဲ့တော့ဖျားသခင်ဟာကျမတို့ကိုခေါ်တယ်။ဒါပေမဲ့အဲ့ဒီခေါ်ခြင်းတွေကိုအဆုံးထိတိုင်အောင်သွားသလားဆိုတာအရေးကြီးရဲ့။ဂေဟာဇိအေလိရှေရဲ့တပည့်ဒါပေမဲ့အေလိရှေကအေလိယားစီကဗိသိက်နှစ်ဆရတယ်လို့ဂေဟာဇီမရခဲ့ဘူးဂေဟာဇီကနူနာပဲရသွားတယ်ဘာလို့လဲအဆကတော့ခေါ်တာပေါ့သူ့ဆရာသူ့ကိုဗိသိက်ပေးဖို့ပဲခေါ်ထားတာအနားမှာနေခွင့်ရတယ်ဒါပေမဲ့အေလိရှေလို့သူကမဖြစ်လာအဲ့ဒီခေါ်ခြင်းကိုသူအဆုံးထိတိုင်အောင်မသွားနိုင်လမ်းတစ်ဝက်မှာပြန်ပြီးတော့ငွေကြီးတွေတက်မှတ်တဲ့အတွက်နေမန်ကလာပြီးဆူတောင်းခံတယ်အေလိရှေကသူ့ကိုယော်ရမ်မြစ်မှာသွားပါခုနှစ်ကြိမ်စိမ်ပါလို့ပြောတဲ့အတွက်သူလှုပ်တဲ့အတိုင်းပြန်ပြီးတော့နူနာဆွဲတာနဲ့ကြက်မာသွားတယ်အဲ့ဒီခါမှာနေမန်ပြောတယ်အေလိရှေကိုကျွန်တော်မှပါလာတဲ့ရွှေတွေငွေတွေယူပါအေလိရှေကမယူဘူးလို့ပြောတယ်ဒါပေမဲ့ဂေဟာဇီကပြန်ပြီးတော့နေမန်နောက်ကိုလိုက်တောင်းတယ်ချစ်အဲ့ဒါကဘာဖြစ်စေလဲသူ့ကိုရှုံးနေစေသူ့ကိုခေါ်ခြင်းထဲကနေလွဲသွားစေ။အဲကျွန်မတို့တက်တာတွေမှာခေါ်ရမှုတော်သူအများရှိတယ်။ဒါပေမဲ့ရွေးချယ်သောသူအစင့်တီပါလာခေါ်ခြင်းကိုပြည့်ပြည့်စုံတဲ့အစင့်တီပေါ်လူကတော့ဒီလိုပြောတယ်။ဘုရားခင်ခေါ်ရပန်းတုံးတိုင်အောင်ရအောင်ငါလိုက်ပြေးတယ်။ပေါ်လူဘက်ကနေအဆုံးထိတိုင်အောင်ပြေးဖို့တော့လို့တယ်။ဒီလိုပဲတင့်ဘက်ကနေလည်းအဆုံးထိတိုင်အောင်ပြေးဖို့တော့လို့တယ်။နှစ်ပေခန်းကြီးတက်ငွေ30မှာတည်းလို့ပြောတယ်ထို့ကြောင့်ညီကိုတို့သင်တို့ခံရသောခေါ်တော်မူခြင်းနှင့်ရွေးချယ်တော်မူခြင်းကိုတည်မြဲစေခြင်းငှာတာ၍စူးစမ်းအားထုတ်ကြလော့တို့ပြုလင်လွေ့လျော့ခြင်းနှင့်အစဉ်ကင်းလွတ်သည်ဖြစ်၍တည်မြဲစေခြင်းငှာတာ၍စူးစမ်းအားထုတ်ကြလော့ဘာလို့ရမလဲဖခင်ကျမတို့ကိုခေါ်ပြီးပြီဆိုရင်ကျမတို့ဘက်မှာစူးစမ်းအားထုတ်မှုနဲ့လိုက်ဖို့တော့လိုသေးတယ်အချို့ဖခင်ခေါ်တာပဲဖះပဲလုတ်ပေးအားလုံးမိစွေကျမတို့ဘက်မှာဘာမှတောင်းဝင်မရှိတော့တာမဟုတ်ပါဘူးဖះခေါ်တယ်ဒါပေမဲ့ကျမတို့ဘက်ကလည်းစူးစမ်းအထောက်မှုနဲ့အဲ့ဒီခေါ်ခြင်းကိုလိုက်ဖို့လိုအပ်တယ်အာဗြဟံကိုပဲကြည့်ပါအာဗြဟံကဖះသူ့ကိုခေါ်တယ်သူနေတဲ့ရက်ကနေထွက်လာပြီးတော့ငါပြလက်တက်နဲ့ပြည်ကိုသွားဖို့ဆိုပြီးဖះသူ့ကိုခေါ်တယ်အဲ့ဒါအာဗြဟံရဲ့ခေါ်ခြင်းဒါပေမဲ့အာဗြဟံဒီအဲ့ဒီခေါ်ခြင်းတွေကိုသွားတဲ့အခါသူ့ဘက်ကနေပြီးတော့ဘာလုပ်ရလဲစူးစမ်းအထုံးမှုတွေလိုက်ရတယ်။သူနေရင်ပြီသူစွန့်ရတယ်။စွန့်တဲ့နာတွေကိုသူစွန့်ခဲ့ရတယ်။ဒီနေ့ဖျားနာကိုတင်လိုက်တဲ့ခါမှလေခေါ်ခြင်းနာကိုလိုက်တဲ့ခါ
မစွန့်နိုင်တာတွေရှိသလားချို့လူတွေမစွန့်နိုင်တာတွေရှိရယ်ကိုယ့်ရဲ့အကျင့်ဟောင်းတွေမစွန့်နိုင်ဘူးမိတ်ဆွေဟောင်းတွေမစွန့်နိုင်ဘူးအတိုင်းဝိုင်းဟောင်းတွေအပြောဆိုဟောင်းတွေလုပ်ငန်းဟောင်းတွေမစွန့်နိုင်တဲ့သူတွေရှိရယ်ဘုရားခေါ်တဲ့အခါမှာကျွန်တော်တို့တသက်လုံးဆွေးကင်လာတဲ့တွေးခေါ်တွေရင်ကျေးမှုတွေစွန့်သင့်ရင်တော့စွန့်ရမှာပဲပေတရုကိုဘုရားခေါ်တဲ့ခါမှာလေယေရှုကပြောတယ်ငါနောက်သူလိုက်လို့ပြောတဲ့ခါပေတရုကိုဘာလုပ်ခဲ့ရလဲနေနှစင်းနစ်လူမတက်ရှိတဲ့ငါးတွေထားခဲ့ရတယ်ဟာအခုမေးကောင်းကြီးရတာပျော်တော့ရှိသေးတယ်ယေရှုကပြောတယ်အဲ့ဒါနောက်မလိုက်နဲ့ငါနောက်ကိုလိုက်ထားခဲ့ရတယ်အဲ့တော့ခေါ်ခြင်းနောက်ကိုတင်တကယ်သွားခြင်းနဲ့ဆိုရင်ကျမတို့ဘုရားမှာထားခဲ့တဲ့နဲ့အရာတွေအားလုံးထားခဲ့ရမယ်ယေရှုကတပည့်တော်ခေါ်တဲ့အခါမှာတချို့ကဘာပြောလဲဆိုတော့ကိုရောခဏလေးကျွန်တော်ရဲ့အဖေကိုမစကြိုရသေးဘူးပြင်မိတဲ့ကြိုပေးရစီပြောတဲ့အခါယေရှုကဘာပြောလဲတည်တဲ့လူကိုတည်တဲ့လူတွေကကြိုပါစေသင်ငါးနောက်ကိုလိုက်ထုံငိုင်းကိုကိုင်းပြီးနောက်ပြန်လှည့်ကြည့်တဲ့လူကငါနဲ့မထိုက်တန်ဘူးဖခင်တဲ့တကယ်ခေါ်လာပြီဟေးဆိုရင်ခေါ်ခြင်းနဲ့မှတင်တီးခြင်းနဲ့ဆိုရင်နောက်ကိုဘယ်တော့မှလှည့်မကြည့်ပါနဲ့ကျွန်မအမှုတော်ဆောင်တဲ့အခါမှာကျွန်မရဲ့ဆုံးဖြတ်ချက်ကအဲ့ဒါဖြစ်တယ်။ငါအမှုတော်ဆောင်တာတစ်နှစ်အမှုတော်ဆောင်တာမဟုတ်ဘူး၁၀နှစ်အမှုတော်ဆောင်တာမဟုတ်တသက်လုံးအမှုတော်ဆောင်မှာ။ဒီဖခင်ကခေါ်လာတဲ့အလုပ်ကိုလုပ်ရင်၆လတို့တစ်နှစ်တို့ဖခင်က time frame တွေမပေးပါနဲ့။ဖခင်ကတင့်ကိုဖန်ဆင်းတဲ့ဖခင်အချုပ်ချာအာနာပိုင်ရှင်သူကအရာခတ်သိမ်းလို့ရဲ့အထက်မှာရှိတော့သူသူ့ကိုပြန်ပြီးတော့ command မပေးပါနဲ့အမိန့်ပြန်မပေးပါနဲ့ဖခင်ခေါ်ရင်ခေါ်တဲ့နောက်ကိုလိုက်လာဖို့ရန်အတွက်လိုတယ်မှုတော်ထဲမှာကျမခက်ခဲတဲ့အချိန်တွေရှိရယ်စိတ်ပြတ်တဲ့အချိန်တွေရှိရယ်ဒါပေမဲ့ကျမဘယ်တော့မှနောက်မဆုတ်ခဲ့ပြဿနာတွေရင်ဆိုင်ရတဲ့အချိန်မှာဟုတ်ပါတယ်ဒီခါလေးတော့ဝန်းနေပြီးတော့ငါနားလိုက်ရင်ကောင်းမလားရက်လိုက်ရင်ကောင်းမလားစဉ်းစားမိတယ်ဒါပေမဲ့စဉ်းစားတဲ့နေရာမှာတော့မှကြာကြာမစဉ်းစားရဘူးဖခင်ကိုကြောက်တဲ့အတွက်ကိုရောကျမတောင်းပန်တယ်ကျမဘယ်တော့မှနောက်မဆုတ်ဘာလို့လဲခေါ်ခြင်းကိုကျမတို့ဒီအဆုံးတိုင်အောင်သွားဖို့ရန်လိုအပ်တယ်ဟာလေလုယာအဲ့တော့ယေရှုကခေါ်တဲ့အခါမှာတပည့်တွေကိုခေါ်ရရန်ရှင်းပါတယ်ငါနောက်သူလိုက်လူကိုများတဲ့တန်ခါငါဖြစ်စီမယ်ယေရှုတို့တလောက်လာကဘလောက်ပေးမလဲမပြောပါယေရှုတို့ငါနောက်ကိုလိုက်မင်းတို့တွေတမန်တော်တွေဖြစ်လာပြီးတော့လူတွေအရင်အားကြရတဲ့သူတွေဖြစ်လာမယ်လို့လည်းယေရှုမပြောဘူးကျမတို့ကယေရှုအလိုလားခေါ်မယ်ဆိုသင်လိုက်မလားလူကိုများတဲ့တန်ခါတွေဖြစ်စီမယ်လို့ပဲသင်ပြောမှာဘာမှမပြောသင်လိုက်နိုင်မလားကျမတို့ကဒီခေတ်ကြီးကကိုယ့်အတွက်အကျိုးမြတ်မကြင်ဘာမှမလုပ်ချင်တဲ့ခေတ်ကြီးရောက်သွားတယ်လာကဘလောက်ရမှာလဲအမှုတော်ဆောင်ရင်တော့မှလာကကိုအရင်မေးသေးတာခွင့်ရဘလောက်ရမှာလဲအမှုတော်ဆောင်တာပဲဖြစ်ဖြစ်အပြင်လှုပ်ပဲလှုပ်လို့ဖះဘုံတော်ဆိုတဲ့ဟာကိုအရင်ထည့်မတွက်ကို့အတွက်ဆိုတာပဲအမြဲတမ်းထည့်တွက်တယ်။ဒါပေမဲ့ယေရှုကတပည့်တွေခေါ်တဲ့အခါအကျိုးရလက်တွေကိုအရင်မပြောပါဘူး။အရင်ခေါ်တယ်။ပြီးတော့မှယေရှုကသူတို့အကျိုးရလက်ကိုနောက်မှပြောတယ်။အစတည်းရတော့အကျိုးကိုရလိမ့်မယ်။အကျင့်သူကငါနောက်ကိုလိုက်တဲ့အတွက်ဒါမင်းကအိမ်ဒီစုံတစ်ခုကိုစွန့်ရတယ်။ဆိုရင်အဲ့ဒါအစတရားကိုငါပြန်ပေးမယ်လို့ယေရှုပြောတယ်။ဒါပေမဲ့ဘယ်တော့လဲဆိုတော့ယေရှုမပြောဘူး။အာမင်။ပြန်ပေးမယ်။ဒါပေမဲ့ဘယ်တော့လဲဆိုတော့မသိ။ဒါပေမဲ့ဖះနောက်ကိုလိုက်တဲ့အခါကျမတို့ကိုကြိုးကြည့်ပြီးတော့လိုက်လို့မရ။နားလေစေချင်တယ်အဲ့ဒါ။ကိုစီးပွားအတွက်တွတ်ပြီးတော့ဖះခေါ်ခြင်းနဲ့ကိုသွားရမှာမဟုတ်။ခေါ်ခြင်းနဲ့ကိုသွားတဲ့အခါမှာယူပါယုံဖះသခင်ရဲ့အလိုတော်ပြည့်စုံဖို့ရန်အတွက်ပဲတွေ့ရမှာဖြစ်တယ်။ကျမတို့အမှုတော်ဆောင်တဲ့အချိန်မှာလူတွေကကျမတို့ကိုဘာပြောလဲဆိုရင်ဒီလူတွေတော်တော်ယူတာကိုယ်ပစံနဲ့ကိုယ်ပင်ပန်းခံပြီးလူတွေကိုပြုစုတယ်။ကိုယ်ပစံနဲ့ကိုယ်ပင်ပန်းခံပြီးအမှုသမားတွေအယက်သမားတွေကိုကောင်းကောင်းမွန်မွန်နဲ့ဆက်ဆံပြီးစကားပြောတယ်။ဖခင်ကြောင့်ခေါ်တယ်။အဲ့လူတွေစုစဲရင်လည်းခံသေးတယ်။သူတို့တွေကိုကျမတို့ဆိုအဲ့ဒီခေတ်တုန်းကတော့ကျမတို့စားပြီးအမှုတော်ဆောင်တဲ့ချိန်မှာဆိုရင်ဗန်ကားနဲ့သူတို့တော့ကြိုတယ်တိုက်အောင်မှာဆောင်ရတယ်ဘာမှကိုယ်တစုံတစ်ခုပေးတဲ့လူတွေမဟုတ်ပါဘူးအလွန်ဝေးပေးလို့လည်းသွားရတာမဟုတ်
တို့ဝိညာဉ်တလုံးကေတင်ခြင်းရပါစေ။တို့ဖျားကိုတိပြီးတော့ပြောင်းလဲပါစေ။အတိပဲမဲ့တဲ့ဘဝကလည်းလွတ်မြောက်ပါစေဆိုရင်နှလုံးသားနဲ့လုပ်ခဲ့တာ။ကိုယ့်အတွက်ကိုကြည့်ရင်ဖျားနောက်လိုက်နိုင်မှာမဟုတ်ဘူး။ဖျားရဲ့ခေါ်ခြင်းသေးကိုတကယ်သွားခြင်းနဲ့ဆိုရင်ကိုယ်အကျိုးပဲမကြည့်ပါနဲ့။အကယ်လို့မိတ်ဆွေတင်းရဲ့အကျိုးတွေဒီနေ့တွက်လို့ငါဘာမှလည်းအမျက်မရဘူးလို့တင်းစဉ်းစားနေရင်မိတ်ဆွေတင်းဆက်ပြီးတော့ဖရာသခင်ရဲ့ခေါ်ခြင်းဖရာသခင်ရဲ့ယူပါယုံဖရာရဲ့အလိုတော်ပြည့်ပြည့်စုံစေတဲ့အရာလားဆိုတာပြန်လေးစင်ချင်ကြည့်ပါအကဲလို့ဖရာရဲ့လိုတော်ပြည့်စုံစေတဲ့အရာမှန်နေဆိုရင်ဆက်လုပ်ပါနောက်မှာဖရာသခင်တင့်ကိုအတိုးနဲ့ပြန်ဆက်ပေးမယ်ကျွန်မဆက်ပြီးလုပ်တဲ့အချိန်မှာဘာမှကျွန်မအတွက်အကျိုးမရှိသလိုပါပဲကိုပစံကုံနာပဲရှိတယ်ကိုဘက်ကပေးဆက်လိုက်ရတာတွေပဲရှိတယ်လို့ခံစားရတယ်ဒါပေမဲ့လေဖရာကတစ္ဆာရှိတယ်နောက်မှာပြန်ဆက်ပေးတယ်အာမင်နောက်မှာပြန်ဆက်ပေးတယ်ဒါပေမဲ့ကျမတို့ဘက်ကတော့ယုံကြည်ခြင်းရဲရင်ခြင်းနဲ့အရင်ဆုံးလိုက်ရတာပေတရုယောဟန်တို့လည်းဒီတိုင်းပဲယုံကြည်ခြင်းနဲ့အရင်ဆုံးလိုက်ရတာယေရှုကငါ့နောက်ကိုလိုက်လို့ပြောပြီးတော့ထွက်သွားတာသူတို့ timing counseling မလုပ်ဘူးမင်းတို့လိုက်တဲ့နဲ့နော်ငါရဲ့အမှုတော်ကတနေ့ကြလို့ရှိရင်ကဘာကြီးတစ်ခုလုံးလွှမ်းမိုးတဲ့အမှုတော်ဖြစ်လာမှာဘာမှ counseling မလုပ်အခုခေတ်ဆိုရင်တော့လူတရားကိုဖရားအမှုဆောင်မှုတော်တော်ကိုနားချရတယ်။လို့ပါဖရားအတွက်အသက်ရှင်တာသိကောင်းတယ်။ဖရားအတွက်လို့ပါဆိုရင်မနေပြောရ။ယေရှုဘာမှမပြောငါနောက်တော့လိုက်ဒါပဲပြောတာ။လိုက်လာရတာတပည့်တွေရဲ့အလုပ်ဖြစ်တယ်။ပေတရုယောဟန်တို့ရဲ့အလုပ်အဲ့လိုက်လာရတဲ့အကျွန်မတို့လည်းဒီလိုပဲဖရားကျွန်မတို့ကိုခေါ်လာပြီးဟေးဆိုလို့ရှိရင်နောက်ကနေလိုက်လာမှကျွန်မတို့ရဲ့အလုပ်ဖြစ်တယ်။အာမင်ဖရားကတော့ကျွန်မတို့ကိုကောင်ဆယ်လင်းလုပ်မှာမဟုတ်ဘူး။ယုံကြည်ခြင်းရဲရင်ခြင်းနဲ့စတင်ပြီးတော့ဖះနောက်ကိုလိုက်ပါငါဘယ်တော့မှနောက်ပြန်မဆုတ်ဘူးဆိုတော့ဆုံးဖြတ်ချက်နဲ့အတူလိုက်ပါဘာလို့လဲအဲ့ဒီသူ့ရဲ့ခေါ်ခြင်းဟာ authority ပါတယ်သူ့ရဲ့ခေါ်ခြင်းကသင်နဲ့ညှိဖို့မလိုဘူးဘာလို့လဲ तू ကဖះဖြစ်တဲ့အတွက်သင်ပေါ်မှာ तू ဟာ authority အခွင့်အာဏာရှိရဲ့ငါနောက်တော့လိုက်လို့ပြောရင်လိုက်လာရမှာကျမတို့ရဲ့အပိုင်းမင်းဖြစ်တယ်။ဖះရောသွားပြီးညှိလို့မရ။ကျမမညှိခဲ့လို့ကျေးဇူးတော့ပဲ။အချို့လူတွေတော်တော်ညှိတယ်။အချို့လူတွေကျမတွေ့ပြီဖះကတို့အမှုတော်ဆောင်ဖို့ခေါ်တယ်။ဖះကတို့တစုံတစ်ခုလုပ်ဖို့ခေါ်တယ်။အမှုတော်ဆောင်ဖို့ပဲကျမပြောတာမဟုတ်ဘူးနော်။ဖះခေါ်ခြင်းဆိုတာနေရာအသီးသီးအတွက်ရှိနိုင်တယ်။အလုတ်ပဲမဟုတ်ဘူး။ဖះရဲ့ခေါ်ခြင်းဆိုတာအလုတ်ထက်သားပြီးကြီးမြတ်တယ်။ဒါနောက်တစ်ချိန်ပြန်ပြီးဒီနေ့မှသတိပေးတာဖြစ်ပါတယ်။အဲ့တော့အချို့လူတွေသူတို့ဖះအမှုတော်ဆောင်မှုခေါ်တယ်တစုံတစ်ခုလုပ်ဖို့ခေါ်တယ်ဒါပေမဲ့လေသူတို့မလုပ်ဘူးဖះကိုပြန်ပြီးတော့မာနာကြီးတယ်ဖះကိုပြန်ပြီးတော့ပြိုင်တယ်ဒါဖះသခင်က authority ရှိတော်သူ hallelujah သူ့ရဲ့အထက်မှာဘယ်သူကနေလို့ရမှာလဲဒါပေမဲ့ကျမတို့က try စူးစမ်းကြည့်ရယ်ဒါပေမဲ့ဘာဖြစ်လဲသိလားဘလို့မှအံဝင်ခွင့်ကြမဖြစ်ဖះခေါ်ထားတဲ့အရာနဲ့လွဲပြီးအခြားအရာကိုစူးစမ်းပြီးလုပ်တယ်စူးစမ်းပြီးအောင်မြောင်လို့စူးစမ်းပြီးနေတယ်ဒါပေမဲ့ဘလို့မှအစင်မပြေဘူးအဲ့တော့မိဆွေတင့်ကိုဖះခေါ်ထားတယ်သိတယ်ဒါပေမဲ့အဲ့ဒါကိုမလိုက်ဖင်းနဲ့အခြားနေရာမှာတင်သွားနေတယ်ဆိုရင်တင်ဘလို့မှအစင်ပြေမှာမဟုတ်အဲ့တော့ဖះနောက်ကိုလိုက်တဲ့အခါမှာဖះရဲ့ခေါ်ခြင်းကိုဝန်ခံပြီး authority အောက်မှာဝန်ခံတဲ့ငေသားတယောက်ကဲ့သို့အခွင့်အာဏာအောက်မှာကျမတို့ဝင်ခံပြီးတော့လိုက်ရမှာဖြစ်တယ်။အာမင်။ဖခင်ကတော့ကျမတို့ကိုနော်တခါတည်းကောင်ဆယ်လင်းတွေလုပ် challenge တွေလုပ်ပြီးတော့ခေါ်မှာမဟုတ်ပါဘူး။အတင်းလည်းမလုပ်ခိုင်းမှာ။အတင်းမလုပ်ခိုင်းရွေးချယ်ခိုင်းမှာပဲ။အဲ့တော့ရွေးချယ်ရမှာကကျမတို့ရဲ့တာဝန်။ဖခင်ကိုရွေးချယ်မလား။ကိုယ်ဆန္ဒနဲ့သခါလေးခံစားချက်တွေကြောင့်ဖရားသခင်ရဲ့ခေါ်ခြင်းနောက်ကိုမလိုက်တော့တဲ့လူတွေရှိရဲ့လူတွေကငါ့ကိုကောင်းကောင်းမဆက်ဆံလို့ဆိုရဲခံစားချက်တွေငါမပြောလို့ဆိုရဲခံစားချက်တွေအဲ့ဒါတွေအားလုံးကဖရားသခင်ကြီးမြတ်တဲ့ဖရားရဲ့ခေါ်ခြင်းကိုစီးသားဖို့ရန်အတွက်တန်လာမိတ်ဆွေကျမတို့ရဲ့ဘာမဟုတ်တဲ့ခံစားချက်ကျမတို့တစ်ခါလေကြာရင်ခံစားချက်ကအမျိုးမျိုးပြောင်းလဲနေတာလူတွေနဲ့ကျမတို့ရဲ့ဂျားတွေကခံစားချက်တွေကဒီနေ့တို့ကြည်ရနောက်နေ့ကျရင်မကြည်ဘူးပြန်ဖြစ်ပြီးနောက်နေ့ကျရင်ပြန်ချစ်သွားပြန်ရောကျမတို့ကအဲ့ဒီခံစားချက်တွေကကြီးမြတ်တဲ့ဖရားရဲ့ခေါ်ခြင်းနဲ့လဲပလိုက်ဖို့တန်လာ။ခါလေးမှာကျမတို့ချို့လူတွေပြောတတ်တယ်။ငါတော်ပြီဖရားမှုတော့မဆောင်တော့ဘာလို့လဲ။အဲ့လူတွေကငါ့ကိုကောင်းကောင်းစကားမပြောလို့။အဲ့လူတွေငါ့ကိုကောင်းကောင်းမဆက်ဆံလို့မတန်ဘူး။
ဘာဖြစ်လို့လဲဖယားကတိတ်ကိုအဲ့ဒီထက်ကြီးမြတ်နေလို့ဖြစ်တယ်။အဲကြောင့်မို့ကျွန်မကဘယ်တော့မှအဲ့ဒီအရာတွေကြောင်းကျွန်မအမှုတော်ဆောင်တဲ့ကကောင်းကောင်းစကားမပြောတဲ့လူတွေ။အိုးအများကြီးပါပဲ။ကျွန်မစပြီးအမှုတော်ဆောင်တဲ့အချိန်မှာမလေးရှားမှာရှိတဲ့အသင်းတော်တော်များများကျွန်မကိုဘယ်လိုဝေဖန်လဲဆိုတော့ anti creep ဖြစ်သွားပြီတဲ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်မတို့အသင်းတော်ကအခြားသောဘာသာစကားပြောလို့ကျွန်မတို့အသင်းတော်ကတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝပြီးတော့လူတွေလဲတယ်။အဲနဲ့ဆရာမဆရာတို့တွန်းချတယ်တဲ့။မိတ်ဆွေမေးကြည့်ပါကျွန်မတင်းသားတွေနော်ကျွန်မတခါမှဘသူ့မှမတွန်းချဘူးနှစ်ချင်းပေးတာလွဲလို့နှစ်ချင်းပေးရင်တော့တွန်းရတယ်လीနော်ဘာဖြစ်လို့လဲဆိုရေထဲကိုနှက်သွားအောင်ဟုတ်လားအဲ့ဒါလွဲလို့ကျန်တဲ့တခါမှဘသူ့မှမတွန်းချဘူးဖြစ်တယ်ဒါပေမဲ့လူတွေအမျိုးမျိုးဝေဖန်တယ်အမျိုးမျိုးပြောတယ်ဒါပေမဲ့ကျွန်မတခါမှဖခင်ရဲ့အမှုတော်တွေကနားမယ်လို့ကျွန်မမစင်စားဘူးဖြစ်တယ်ဘာဖြစ်လို့လဲဆိုဖခင်ရဲ့ခေါ်ခြင်းကကျွန်မရဲ့ခံစားချက်ကျွန်မရဲ့အတွေးခေါ်အားလုံးထက်ပိုပြီးတော့ကြီးမားနေလို့အဲ့တော့ကျမတို့ကဖခင်ရဲ့နောက်ကိုလိုက်တဲ့အခါမှာလုံးလုံးလိုက်ဖို့လိုတယ်။ရှင်လုကာခရစ်ဝင်ခန်းကြီး24အငယ်26-29မှာဗာပြောလဲဆိုရင်အကျဉ်သူသည်ငါထံသို့လာ၍မိဘသားမယားညီအကိုနှမတို့ကို၎င်းထိုများမကမိမိအသက်ကို၎င်းမမုန်းထိုသူသည်ငါတပည့်မဖြစ်နိုင်ရ။အကျဉ်သူသည်မိမိလက်ဝါးကတိုင်ကိုထမ်း၍ငါနောက်သို့မလိုက်ထိုသူသည်ငါတပည့်မဖြစ်နိုင်ရ။အငယ်33မှာထိုနည်းတူသင်တို့သည်သင်တို့တွင်အကျဉ်သူသည်မိမိ၌ရှိသမျှကိုမစွန့်မဲနေထိုသူသည်ငါတပည့်မဖြစ်နိုင်ရ။အဲ့တော့မဖြစ်နိုင်ဘူးလို့ယေရှုကပြောဘလို့ခါမှလဲမစွန့်မှုဆိုရင်ငါထပ်ပို့ပြီးအခြားအရာတွေကိုချစ်တယ်ဆိုရင်အစင်ဟာဖခင်ရဲ့ခေါ်ခြင်းထဲမှာတွားဖို့ဆိုတာဖခင်ထပ်ပို့ပြီးအခြားအရာတွေကိုချစ်နေလို့မရဖခင်ကနံပါတ်1ဖြစ်ရမယ်အာမင်အဲ့တော့မဖြစ်နိုင်ဘူးလို့ပြောတယ်ဘာကြောင့်လဲယေရှုကပြောတယ်ငါလိုချင်တာကလုံးလုံးစက္ကန့်အနှံနဲ့တတ်တာcommitment total commitment လုံးလုံးအနန္တလူကိုပဲငါလုံးချင်တယ်အဲ့တော့ခေါ်တော်မူသောသူအများရှိပေမဲ့အဲ့ဒီထဲကနေရွေးချယ်တော်မူသောသူအနည်းပဲရှိရယ်ခေါ်ခြင်းကိုအဆုံးအထိတိုင်အောင်ပြည့်စုံအောင်တွားနိုင်တဲ့သူကအနည်းငယ်ပဲရှိတယ်ဘာကြောင့်လဲဆိုတော့လုံးလုံးစက္ကန့်အနန္တမှုအားနည်းတဲ့အတွက်ကြောင့်အချို့အပိုင်းကိုတော့ဖျောက်ပေးနိုင်တယ်ဒါပေမဲ့အချို့အပိုင်းကတော့ကိုရတာကျွန်တော်အပိုင်းပဲရှိသေးတယ်ကျမအမှုတော်ဆောင်တဲ့ချိန်စပြီဖခင်နောက်ကိုလိုက်ဖို့ကျမစက်ကတ်လိုက်တဲ့အချိန်ကစပြီကျမမှာ personal ဆိုတာမရှိကိုရေးကိုတာကိုတော့ကျမကြိုက်တာလုပ်မယ်ဆိုတာမရှိကျမရဲ့ personal ထက်ဖခင်သခင်ရဲ့အလိုတော်ကနံပါတ်1ပဲဖြစ်တယ်ဖခင်ရဲ့အလိုတော်ကကျမရဲ့ personal ခံစားချက်တွေထက်တော့ပို့ပြီးတော့အရေးကြီးရယ်ကျမရဲ့ personal ခံစားချက်တွေရတခါတလေကြရင်ငါမလုပ်ချင်ဘူးသူနဲ့ငါစကားမပြောချင်ငါသူနဲ့မတွေ့ချင်ဘူးအဲ့လိုမျိုးရှိနေတော့ကျမဆုံးဖြတ်ချက်ကငါဖခင်သခင်ရဲ့အလိုတော်ကိုပဲငါဝန်ခံမယ်ဒီကျမတို့ကကိုယ့်ရဲ့ခံစားချက်နောက်ပဲလိုက်နေတယ်ဆိုရင်တော့ခေါ်ခြင်းတွေကိုအဆုံးထိတိုင်အောင်သွားနိုင်မှာမဟုတ်စတဲ့ပြီးတော့ဆုံးဖြတ်ရအောင်ဖခင်ရဲ့ခေါ်ခြင်းကိုငါအရာခတ်သိမ်းထက်တန်ဖိုးထားမယ်လို့ကျမတို့ဆုံးဖြတ်ရအောင်ဖခင်သခင်ခေါ်နေတာဒီနေ့ volunteer ခေါ်နေတာမဟုတ်ပါဘူးဖခင်သခင်ခေါ်နေတာစစ်သူရဲတွေခေါ်နေတာပါစစ်သားတယောက်လိုပဲကျန်းစာရေးမှာပြောတယ်နော်စစ်သားကကိုယ့်ရဲ့သခင်ရဲ့အလိုကိုပြည့်ပြည့်စုံဖို့ရန်အတွက်အရာခတ်သိမ်းဆွန့်လွတ်ပြီးတော့လိုက်ရတာဖြစ်တယ်ဒီလိုပဲသခင်ယေရှုခရစ်တော်ရဲ့အလိုတော်ပြည့်ပြည့်စုံဖို့ရန်အတွက်ကျမတို့ရဲ့အလိုဆန္ဒတွေအားလုံးကိုညှင်းပယ်ပြီးတော့သူ့နောက်ကိုလိုက်ရမှာဖြစ်တယ်ခိုင်မာတဲ့ဆုံးဖြတ်ချက်နဲ့ဟိုလိုလိုဒီလိုလိုဒီနေ့ငါမှဒါရွေးချယ်ပိုင်ခွင့်ရှိရငါဒါကိုလုပ်လိုက်မယ်နောက်နေ့ကျတော့လေဖခင်နောက်ပြန်လိုက်မယ်မိတ်ဆွေအဲ့လိုမျိုးလိုက်ဖို့ဘုရားသခင်အလိုရှိတာမဟုတ်ပါဘူးကျမတို့သူ့ရဲ့ခေါ်ခြင်းအောင်လိုက်တဲ့အခါအမှုတော်ဆောင်ပဲဖြစ်ဖြစ်စီးပွားရေးသမားပဲဖြစ်ဖြစ်ဆရာဝန်ပဲဖြစ်ဖြစ်ဘုရားသခင်ကိုခေါ်တယ်ဘုရားသခင်ကိုခေါ်ရရတည်ပြီးဘုရားခေါ်ခြင်းအောင်ကိုလိုက်တဲ့အခါလုံးလုံးစက္ကန့်အနှံမှုနဲ့လိုက်မှရမယ်ကိုယ့်ကိုပညာရှိရင်မြင်ပြီးကိုယ့်ပညာပေါ်မှာကိုယ်မှီခိုးပြီးသွားမယ်ဆိုရင်တော့ဘုရားရဲ့ခေါ်ခြင်းကိုအဆုံးထိတိုင်အောင်သွားနိုင်မှာမဟုတ်အဲ့တော့ကျမတို့ဆုံးထိတိုင်အောင်သွားရအောင်ယေရှုခရစ်တော်ဟာသူ့ရဲ့တက်တာထဲမှာဖခင်သူ့ကိုခေါ်ရရအောင်ဆုံးထိတိုင်အောင်သွားခဲ့တယ်။ယေရှုလုံးလုံးစက္ကန့်အနှံနဲ့တက်တာနဲ့သွားတယ်။ဘယ်လောက်ထိပြောလဲ။ကိုရောဤခွက်ကိုလွန်လို့ရရင်လွန်သွားပါလိမ့်စေ။ဒါပေမဲ့ကျွန်ုပ်အလိုတိုင်းမဖြစ်ပါစေနဲ့။ကိုရောအလိုတိုင်းဖြစ်ပါစေ။အဲ့ဒါခေါ်ခြင်းကိုသွားဖို့ရန်အတွက်လိုအပ်တဲ့နှလုံးသားဖြစ်တယ်။အလိုတော်ကိုအရာအားလုံးရဲ့အထက်မှာထားတဲ့နှလုံးသားဆုံးဖြတ်ချက်စက္ကန့်အနှံမှုအကယ်လို့ယေရှုသာသူ့ရဲ့ခံစားချက်သူ့ရဲ့
အလိုကိုပဲဦးစားပေးခဲ့မယ်ဆိုရင်ဖခင်ရဲ့ခေါ်ခြင်းဖြစ်တဲ့လူသားအားလုံးကိုကယ်တင်တဲ့အမှုကိုယေရှုပြုနိုင်ခဲ့မှာမဟုတ်အဲ့တော့ယေရှုကကျွန်မတို့တို့အကောင်းဆုံးပုံသက်တည်ဖြစ်တယ်အာမင်ခေါ်ခြင်းတော့အဖို့ခရှိပါတယ်ခေါ်ခြင်းဆိုတာ cheap မဖြစ်ပါဘူးဈေးမပေါ်ပါဘူးခေါ်ခြင်းမှာအဖို့ခရှိတယ်ဒါပေမဲ့အဲ့ဒီအဖို့ခကိုဖခင်ရဲ့အလိုတော်အတွက်ကျွန်မတို့ပေးနိုင်တဲ့သူတွေကပဲခေါ်ခြင်းကိုအဆုံးထိတိုင်အောင်သွားနိုင်မှာဖြစ်ပါတယ်အာမင်အဲ့တော့အဲ့ဒီရေးရင်းနဲ့စစ်သူရေးတွေဒီခေတ်မှာလိုအပ်နေတယ်။ตาကူးတွေမလုပ်ပါနဲ့။ယေရှုကငါ့ကိုကောင်းကြီးပေးမှာမို့လို့ငါလိုက်တာ။ယေရှုကောင်းကြီးပေးတဲ့ဘဝကိုတွားရမှာမို့လို့ခေါ်ခြင်းတော့ကိုငါလိုက်တာဆိုတော့စိတ်နေသဘောထားမျိုးနဲ့လိုက်ရင်တော့သင်ဟာအဆုံးထိတိုင်အောင်လိုက်နိုင်မှာမဟုတ်ပါဘူး။တကယ်ဖခင်အတွက်ဖခင်ဘုန်းတော်အတွက်ဖခင်ငါ့ကိုခေါ်တယ်ဆိုရင်နှလုံးသားနဲ့လိုက်မယ်ဆိုရင်တော့ဖခင်ခင်သင်ကိုအဆုံးထိတိုင်အောင်ခေါ်လို့ရမှာဖြစ်တယ်ခေါ်တော်မူသောသူအများရှိပါမယ်ရွေးချယ်တဲ့သူနေတယ်အဲ့ဒီရွေးချယ်ခြင်းခံရတဲ့သူသင်ဖြစ်ပါစေအရောက်ချင်းစီတိုင်းကိုဖခင်ခင်ကောင်းကြီးပေးပါစေ